တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဒီဇင်ဘာလ29ရက်နေ့ရဲ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့မရန်ကုန်မြို့နယ်ကစစ်မှုကြီးကြပ်ရေးပါဝင်စစ်စေးရေးဦးစီးဌာနရုံးနဲ့မော်တော်ပီကယ်ရုံးတို့ကိုဘုံခွဲတိုက်ခိုက်ခဲ့ကြောင်းသတင်းနဲ့ဖဲခုံမြို့နယ်ရှိစစ်ကောင်စီတပ်စခန်းနှစ်ခုကိုတော်လန်ရေးတပ်ဖွဲ့များကတိမ့်ပိုက်ခဲ့ပြီးတော့လက်နက်ခဲယမ်းများတိမ့်ဆဲရရှိကဖဲခုံမျိုးဝင်ထွက်ကိုတော်လန်ရေးတပ်များကထိန်းချုပ်လိုက်ပြီးဖြစ်ကြောင်းသတင်းနဲ့နမ်မတူမျိုးနယ်ကိုလက်လွတ်လိုက်ရပြီးတဲ့နောက်ရမကတိုင်းစစ်ဌာနချုပ်ချေဆိုင်ထားတဲ့လာရှိုးမျိုးမကြစေရေးအတွက်မြည်သည့်နီးလန်းနဲ့မဆိုကာကွယ်သွားမယ်လို့စစ်ကောင်စီကလျှို့ဝှက်ညွန်ကြားဆိုတဲ့သတင်းနဲ့မြားရီမျိုးကကြားဖြန့်ခိုင်းများကိုဖြိုခွင်းပေးရန်ထိုင်းစစ်တပ်ရဲ့တောင်းဆိုမှုပေါ်ဘူမူကြီးစောချစ်သူရဲ့ကံကြမ္မာကိုစစ်ကောင်စီကအာမခံနိုင်တဲ့အခြေအနေမရှိတော့လို့ဆိုကြောင်းသတင်းများနဲ့တူနမ်မတူကြပြီးလောက်ကင်ကြားလို့နီးပြီဆိုတဲ့ဆောင်းပါရှင်ဇေယလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမဦးဆုံးသတင်းအနေနဲ့ရန်ကုန်မြို့မရန်ကုန်မြို့နယ်မှာရှိတဲ့အကြမ်းစစ်ကောင်စီလက်အောက်ခံစစ်မှုဝင်ကြီးဌာနလက်အောက်မှာရှိတဲ့စစ်မှုကြီးကြပ်ရေးအပအဝင်စစ်ဆေးရေးဦးစီးဌာနနဲ့၎င်းတို့ရှေ့မှာရှိတဲ့မော်တော်ပီကယ်ရုံးတို့ကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ Freeland Task Force FLA ဌာနမှသိရပါတယ်။ယမန်နေ့ဒီဇင်ဘာလ28ရက်နေ့ည9:30အချိန်ခန့်မှာအကြမ်းစစ်ကောင်စီတပ်သားများအမြဲတမ်းနေထိုင်တဲ့မရန်ကုန်မြို့နယ်စစ်မှုဝင်ကြီးဌာနလက်အောက်ခံစစ်မှုကြီးကြပ်ရေးနဲ့စစ်ဆေးရေးဦးစီးဌာနရုံးများပါဝင်၎င်းတို့ရှေ့မှာရှိတဲ့စစ်ကောင်စီတပ်သားများကင်းဘုံဝစ်လေရှိတဲ့မော်တော်ပီကယ်ရုံးတို့ကိုမိုင်းခွဲတိုက်ခိုက်ခဲ့ရောထိခိုက်ပျက်စီးမှုရှိခဲ့ပြီးအသေးစိတ်အခြေအနေကိုမသိရသေးဘူးလို့ပြောပါတယ်အဆိုပါတိုက်ခိုက်မှုကို Freeland Attack Force FLA Anonymous Fighter Force AFF နဲ့ MLT ကဲအာမီ EGA တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးမျိုးပြပျောက်ကြားတပ်ဖွဲ့ဝင်များဘေးကင်းစွာစုခွာနိုင်ခဲ့တယ်လို့သိရပါတယ်ရန်ကုန်မျိုးပြကိုအကြမ်းဖက်စစ်ကောင်စီမှလုံးဝအုပ်ချုပ်၍မရစေရန်အစွမ်းကုန်တွန်းလှန်ခုခံနေမှာဖြစ်ပြီးတော့ရန်ကုန်မျိုးပြမှာအများပြည်သူလူထုနဲ့တူလျှို့ဝှက်စွာရှိနေမည်ဖြစ်ကြောင်းအတည်ပြုထားပါတယ်။နောက်ထပ်ထမှန်သိရှိရတဲ့သတင်းအရရှမ်းပြည်နယ်နဲ့ကင်းနီပြည်နယ်ဆက်ဖဲခုံမျိုးနယ်တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုတော်လှန်ရေးတပ်ဖွဲ့များကတိမ့်ပိုက်ခဲ့ပြီးတော့လက်နက်ခဲယမ်းများတိမ့်ဆဲရရှိခဲ့တယ်လို့မိုးပြဲဖဲခုံစစ်စင်ရေးမဟာမိတ်အင်အားစုများမှတာဝန်ရှိသူတဦးကပြောပါတယ်။ဒီဇင်ဘာ23ရက်မှ25ရက်နေ့ထိကင်းနီပြည်နယ်ဖဲခုံမျိုးနယ်တွင်းမှာရှိတဲ့ရွှေပြည်အင်းနဲ့လွယ်ပတာစခန်းကုန်းများကိုပူပေါင်းမဟာမိတ်တော်လှန်ရေးအင်အားစုများကတိမ့်ပိုက်ရရှိခဲ့ကြောင်းအဲဒီနောက်ပူပေါင်းမဟာမိတ်အင်အားစုတွေဟာဖဲခုံမြို့အဝင်နဲ့ထွက်အသီးသီးကိုထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းဒေါ်ပြပ၍ယခုကာလများတွင်ပြည်သူလူထုများအနေနဲ့ဖဲခုံမြို့တွင်ဝင်ထွက်သွားလာခြင်းမပြုကြသေးရန်ကိုလည်းတော်လှန်ရေးအင်အားစုများကမေတ္တာရက်ခံထားပါသည်လက်ရှိကာလစစ်ရေးအခြေအနေများကြောင်းမိုးပြဲဖဲခုံဒေသအသီးသီးမှနေထိုင်ကြတဲ့ပြည်သူလူထုများအနေနဲ့နေအိမ်များသို့ပြန်လည်နေထိုင်ခြင်းမပြုကြသေးရန်မေတ္တာရက်ခံကြောင်းရသားများထိခိုက်နင်းနာမှုမရှိစေရန်ဖြစ်ပြီးစစ်ရေးအခြေအနေများကိုလည်းအလင်းတင့်တယ်လို့ချိန်နဲ့တပြေးညီထုတ်ပြန်သွားပေးမှာဖြစ်ကြောင်းမိုးပြဲဖဲခုံစစ်စင်ရေးမဟာမိတ်အင်အားစုများကပြောဆိုထားပါတယ်။ဆက်လက်ပြီးထမှန်သိရှိရတဲ့သတင်းအရရှမ်းပြည်နယ်မြောက်ပိုင်းမှာနမ်မတူမျိုးနယ်ကိုစစ်ကောင်စီကလက်လွတ်လိုက်ရပြီးတဲ့နောက်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမကခြေဆိုင်ထားတဲ့လာရှိုးမျိုးကိုတော်လန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်ခြင်းမရှိစေရေးအတွက်မြည်သည့်နည်းနဲ့မဆိုမဖြစ်မနေကာကွယ်သွားရမယ်လို့စစ်ကောင်စီကလျှို့ဝှက်ညွှန်ကြားချက်ထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဒီဇင်ဘာလ25ရက်နေ့မှာစတင်ပြီးတော့နမ်မတူမျိုးရှိစစ်ကောင်စီတပ်စခန်းများကိုတောင်းတက်မတော် PSLF DNLA ကစတင်တိုက်ခိုက်ခဲ့ကြောင်း၄ရက်ကြာတိုက်ခိုက်ပြီးတဲ့နောက်မှာယမန်နေ့ဒီဇင်ဘာလ28ရက်မနက်တနာရီ30မိနစ်အချိန်မှာနမ်မတူမျိုးရှိစစ်ကောင်စီရဲ့ခမရ3နှစ်လေဗျူဟာကုန်းပါဝင်အခြားတပ်စခန်းများဖြစ်ကြတဲ့မန်ဆန်တပ်စခန်းပန်တပြေတပ်စခန်းနောင်ဆိုင်ကင်းစခန်းရဲစခန်းနဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးများအားလုံးကိုတင်ပိုက်ရရှိခဲ့ပြီးနမ်မတူမျိုးနယ်ကို DNLA ကတင်ပိုက်ခဲ့ကြောင်းသိရှိရပါတယ်နမ်မတူဘက်ကနေစုတ်ခွာလာတဲ့တက်တေစစ်ကြောင်းတွေအကုန်လုံးကိုလာရှိုးတဲ့ဝင်ခိုင်းပြီးတော့လာရှိုးကိုတော့ဘလို့မှအကြမခံနိုင်ဘူးရှမ်းမြောက်မှာပြန်ကျဲနေတဲ့အခြားစစ်ကြောင်းတွေလည်းလာရှိုးမှာစူးကြဖို့ညွှန်ကြားထားပါတယ်လာရှိုးကိုတော့တက်ဆွန်ဆံပြကာကွယ်ရမယ်ဘလို့နင်းနဲ့မဆိုကာကွယ်ရမယ်ဆိုတာမျိုးညွှန်ကြားထားတာရှိပါတယ်လာရှိုးကရမကအခြေဆိုင်တိုင်းဖြစ်လို့မျိုးနယ်ကာကွယ်မှုနဲ့နိုင်ငံတော်ချုပ်ချာအာဏာကိုထိပါသူတွေကိုပြက်ပြက်သားသားချေမုန်းရမယ်လို့ညွှန်ကြားထားပါတယ်လို့စစ်ဘက်သတင်းရှင်းမြစ်ကပြောဆိုခဲ့ပါတယ်လက်ရှိမှာတော့စစ်တပ်ကလာရှိုးမျိုးဝင်ထွက်များကိုတင်းကျပ်စွာစစ်ဆင်နေပြီးမှတ်ပုံတင်ထောက်ခံစာခီးတွားထောက်ခံစာအစားရှိတဲ့စာရွက်စာတမ်းများမပါပါကမျိုးရဲဝင်ထွက်ခွင့်နဲ့မျိုးကိုဖြတ်တန်းတွာလာခွင့်မပေးဘဲပိတ်ပင်ထားကြောင်းသိရှိရပါတယ်။ဆက်လက်ထမှန်သိရှိရတဲ့သတင်းအရထိုင်းမြန်မာနယ်စပ်မှာရှိတဲ့မြောက်ဝရီမျိုးနယ်ရွှေကုတ်ကိုမျိုးတဲတို့မှအခြေစိုက်လှုပ်ရှားလျက်ရှိတဲ့ကြားပြန့်ကော်အွန်လိုင်းလောင်းကစားငွေလိမ်ဂိုင်းတွေကိုနှိမ်နှင်းရေးယူဖို့
အကြံပေးစေကောင်းဆောင်မင်းအောင်လိုင်ထံကိုထိုင်းစစ်တပ်အစစ်မြင့်ရရှိကြီးတွေကဒီဇင်ဘာ29ရက်မှာနေပြည်တော်သို့တွားရောက်တွေ့ဆုံပြီးတောင်းဆိုခဲ့တယ်လို့သိရပါတယ်။ထိုင်းကတောင်းဆိုထားတဲ့ဂိုင်းတွေအဓိကလှုပ်ရှားတာက BGF နယ်မြေပါ။အာဆီယံဒေတာရင်းရောနိုင်ငံတကာမှာရောအဲ့ဒီနယ်မြေကနာမည်ဆိုးနဲ့ကြော်ကြားနေတာပါ။ဒါကြောင့်ဒီကိစ္စကထိုင်းကြီးတက်တက်မဖြစ်နိုင်ပါဘူး။ရှမ်းမြောက်ကိစ္စလိုပဲဗိုလ်မှူးကြီးစောချစ်သူရဲ့ကံကြမ္မာကလည်းကိုကန်းကမိမိသားစုနဲ့ပေမိသားစုတို့လိုမဖြစ်လာနိုင်ဘူးလို့အမခံလို့ရတဲ့အခြေအနေမရှိတော့ဘူးပြီးတော့ဗတ်စုံ PR တွေကြောင့်စကောင်းစီဘက်ကအကာအကွယ်ပေးနိုင်ဖို့အင်မတန်ခက်ပါလိမ့်မယ်စကောင်းစီရဲ့ထိုးကြွေခံမလားဆိုတာကတော့ကိုကန်းဒေတာကဖြစ်စဉ်ကိုကြည့်ပြီး BGF ကစဉ်းစားနိုင်ပါတယ်လို့အမည်မဖော်လို့တဲ့နေဆက်ရေးရာစောင့်ကြည့်လေးလာသူတအူးကဆိုထားပါတယ်ထိုင်းပြည်ရင်တက်မတော်ပူပေါင်းစစ်စင်ရေးညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီးဂျာကာပေါင်ဦးဆောင်တဲ့ထိုင်းစစ်တပ်အစစ်မြင့်ရရှိကြီးတွေကကြားပြန့်ငွေလိန်ကိုင်းတွေကိုနှိမ်နှင်းပေးဖို့အပါဝင်သတင်းချက်လက်ဖလှယ်ရေးနေဆက်ဒေတာတည်ငြိမ်ရေးတရားဥပဒေစိုးမိုးရေးနဲ့မူရည်စေဝါနှိမ်နှင်းရေးကိစ္စတွေကိုလည်းဆွေးနွေးခဲ့ကြတာပါအကြံဖက်စစ်ကောင်းဆောင်မင်းအောင်လိုင်ကတတိပြန့်ချီပွဲချီးမြှင့်ခဲ့တဲ့ဗိုလ်မှူးကြီးစောချစ်သူကိုမြန်မာကမ်ဘောဒီးယားနဲ့လာအိုနိုင်ငံတို့မှာရှိတဲ့ကြားပြန့်တဲ့လူကုန်ကူးမှုတွေကျူးလွန်ရာမှာပါဝင်ပတ်သက်သူတအုပ်ဖြစ်နေဗြိတိန်အမေရိကန်ပါဝင်ကနေဒါနိုင်ငံတွေက2023ဒီဇင်ဘာ6ရက်မှာပိတ်ဆို့အရေးယူခဲ့တယ်လို့သိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော်လန်စာရေးဆရာမလည်းခုလိုပြောဆိုထားပါတယ်ဟာဒါကြဆပရိုက်ကြီးကိုရေးပြထားတာတရုတ်နောက်လာမဲ့ဒုတိယကစားကွက်ကစောချစ်သူ KPP လို့အခုအဲ့ဒါကိုတိုက်ပြတ်ပေးဖို့တောင်းဆိုနေတာကထိုင်းဖြစ်နေတယ်အဲ့ဒီတော့ပြန်စင်းစားရပြီဘာကြောင့်ထိုင်းဖြစ်နေလဲဆိုတာခုမှသဘောပေါက်တယ်မာလာကဒူးတောက်ပြီးကြောက်ဖြူပေးလိုက်တယ်ဆိုတော့တရုတ်ကြီးဆက်ပြီးငိုအောင်လုံးမရတော့ဘူးနည်းနည်းအားနာရပြီလေအဲ့တော့သူမွေးစားသားလို့ဖြစ်နေတဲ့ထိုင်းကိုချက်ပြပြီးတော့စကနယ်ထောက်ခိုင်းလိုက်ပုံရပါတယ်ထိုင်းကအရင်က US မွေးစားသားဆိုတဲ့ခေတ်ကုန်သွားပြီနော်အဲ့တော့ဒါကလည်းတရုတ်ကစားကွက်ကလွဲဘာရှိမလဲလေထိုင်းတို့ကမ်ဘောဒီးယားဘာကုန်းတို့ဆိုတာတရုတ်ကြီးရဲ့ကျိုးဆွဲရုပ်သေးစင်နေဒါဆိုတရုတ်ကြီးကနှစ်ချက်ကွက်နဲ့ကြောက်ဖြူမာတယ်မာလာကိုအပီးထက်ဖြုတ်ချဖို့စောချစ်သူနဲ့ကင်လုတ်ပြန်တယ်ဒီအတွက်ထိုင်းနဲ့တဲပြီးကစားတယ်အခုကစားကွက်တွေကစစ်တပ်ထံမာလာပြုတ်ကြရေးလို့ရေးပြထားတဲ့အတွက်အခုတရုတ်ထိုင်းလုံနေတဲ့ကြောက်ဖြူနဲ့ထိုင်းမြန်မာစစ်ဘေးရှောင်ကိစ္စတွေဟာအပီးယူတွေအချိုတက်တာလို့တောင်ယူဆမိပါတယ်ဒီသဘောတရားတွေဘာကြောင့်ရေးပြနေရလဲဆိုရင်တရုတ်ဆိုတာကြားထိုးပြီးသူတို့အကျိုးမြတ်ရေးတွေကိုအခုလိုကွက်ကြော်ပေးယူလှည့်စားမှုတွေနဲ့နိုင်ငံရေးကစားနေတဲ့ဘရင်ကြီးနှစ်ပါးကြောင့်ပုံတရံကမျက်လုံးထဲမှာခုထိကိုမထွက်သေးလို့မြင်ခံစားပြီးရေးပြချင်ပါမှားနိုင်ရင်တော့နှိစက်တဲ့ခံစားရတယ်အဲ့ဒီတော့ရေးပြထားသလိုတရုတ်ကြီးရဲ့နောက်လာမယ့်အကွက်ကစောချစ်သူ KKP ဆိုတာလာနေပြီလို့ပြောပြရစီပြဆိုပြီးရေးသားတုံ့တန်ထားတာပဲဖြစ်ပါတယ်အဲ့ဒီနောက်နမ်းမတူကြပြီးလောက်ကင်ကြလို့နေပြီဆိုတဲ့ဆောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်နေမီတစ်ခုကိုပြန်လဲစိုးမိုးနိုင်ရေးတော့လေเจ้าမှာဘုံကျဲတိုက်ခိုက်နေုံနဲ့မဖြစ်ဖ ೇನೆ မြေပြင်ထိုးစစ်ဆင်နွဲဖို့လဲလိုအပ်ပါတယ်သို့တော့ထို့သို့အချိန်နေမပေးရှာတဲ့စစ်တပ်ဖို့ရန်သူကို၆ချားစီရန်နဲ့ဒေတာကန်လူတို့အားအကြောက်တရားများဖြစ်ပေါ်လာစီရန်အတွက်သာ၎င်းတို့လုံနိုင်ဒီကိုလုံနေရခြင်းသာဖြစ်ပါတယ်ယခုလဲရှမ်းပြည်မြောက်ပိုင်းရှိအဓိကမြို့ကြီးတစ်မြို့ဖြစ်တဲ့နမ်မတူမြို့အားတောင်းပြည်သူလွမြောက်ရေးတပ် TNL မှ၄ရက်ကြာတိုက်ပွဲများဖြစ်ပွားခဲ့ပြီးတဲ့နောက် TNL တပ်မဟာ၄မှသိမ်းပိုက်နိုင်လိုက်ပြီဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဟောင်းဝဲစာမြောက်ကြီးများပါဝင်လက်နက်မျိုးစုံလည်းရရှိသွားခဲ့ကြပါတယ်။မျိုးရင်းပစ်ခတ်တံများလည်းဗုဒ္ဓဟူးနေ့ညမှာစပြီးတော့ရက်စဲသွားတယ်လို့ဒေတာကံများကပြောကြပါတယ်။ယခုက DNL ဟာလာရှုနဲ့မိုင်40กว่าကားနဲ့နိုင်ဝက်တာတာသွားရင်ရောက်နိုင်တဲ့နေရာတို့ချင်းကပ်လာနေပြီဖြစ်တာကြောင့်ပြည်သူများရဲ့အားတက်တရောလက်ခုပ်တံများကတော်တော်ညံ့နေပြီဖြစ်ပါတယ်။ဒီလေးရတွင်မှာစစ်ကောင်စီတပ်ဟာလေးချောင်းမှာ62ချိန်လက်နက်ကြီးများနဲ့63ချိန်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ညတုံးတွန်းလာနေတဲ့စစ်တပ်ဟာမျိုးပြက်ကိုသာရစေရမယ်ဆိုတဲ့စိတ်နဲ့လူနေဒေသများအားတမင်ရည်ရွယ်ချက်ရှိရှိပြစ်ခတ်ဘုံကျဲနေခြင်းဖြစ်ပါတယ်။ဒီလုံရက်တွေဟာမြေတုံးမှဘူးကွယ်ညင်းဆို၍မရတဲ့ပြည်သူများပေါ်ကျူးလွန်တဲ့အကြမ်းဖက်လုံရက်များဖြစ်နေလဲပြင်းမှာဆင်သွားသလိုထင်ရှားလာခဲ့ပြီဖြစ်ပါတယ်။တစ်ဆက်တည်းမှာပဲတိုင်းပြည်ကိုအစိုးရပုံစံဆက်လက်အုပ်ချုပ်သွားနိုင်ဖို့ရည်ထက်သူသေးကိုသေးရင်ဆိုင်နေကြရပြီဆိုဒီကိုလည်းလူထုကသဘောပေါက်လာနေကြပြီဖြစ်ပါတယ်။လောက်ကိုင်းမျိုးအားလည်းစစ်တပ်မှစွန့်ခွာသွားပုံရတော့လဲဆပီးဘုံကျဲတိုက်ခိုက်နေစဲပင်ဖြစ်ပါတယ်တရုတ်နိုင်ငံသား၏ဝန်ကြီးဌာနရဲ့ပြောခွင့်ရမော်နင်ကမြန်မာပြည်မြောက်ပိုင်းမှာအခြေအနေများရှုပ်ထွေးနေတာကြောင့်တရုတ်နိုင်ငံသားများခရီးမသွားရန်နဲ့လောက်ကိုင်းမှာလည်းအများဆုံးရွှေပြောင်းထွက်ခွာရန်အတွက်အပတ်စဉ်သတင်းစာရှင်းလင်းပွဲမှတဆင့်ကမ္ဘာတိတရားဝင်ထုတ်ပြောလိုက်ပြီးဖြစ်ပါတယ်တရုတ်စီမံကိန်းများနဲ့ဝန်ထမ်းများရဲ့လုံခြုံရေးကိုကာကွယ်ပေးဖို့တောင်းဆိုလိုက်ပြီးအခြေအနေများဆိုးဆိုးဝါးဝါးထိမဖြစ်စေဘဲညင်ညင်သာသာနဲ့ပြီးဆုံးသွားစေမဲ့ soft landing ပုံစံမျိုးဖြစ်စေရန်အစွမ်းကုန်ချုပ်တီးကြဖို့ကိုလည်းတိုက်တွန်းသွားခဲ့ပါတယ်ဒီလိုသတင်းစာရှင်းလင်းပွဲမှတဆင့်ပြောကြားလိုက်ခြင်းကြောင့်နိုင်ငံတကာကျေးနန်းသတင်းများမှတဆင့်ကမ္ဘာသတင်းစာကြီးများကကူးယူဖော်ပြနေကြပြီဖြစ်ပါတယ်။ယခုကနိုင်ငံတော်တော်လှန်ရေးမဟာမိတ်များကမြို့ပေါင်း23မြို့နဲ့စခန်းပေါင်း400ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်ပါတယ်။
ဤဒီကပင်စစ်တပ်တွင်မိများထိစိတ်တက်များပြိုလဲကျဆင်းနေပြီးတော့ဖယိုဖယဲဖြစ်နေပြီဆိုတာကိုငင်းကွယ်၍မရအောင်ဖြစ်လာခဲ့ပါတယ်။၎င်းဟာမိများပင်လက်နက်အင်အားကောင်းနေစေကမူရှုံးနိမ့်ရတော့မယ့်အဓိကအကြောင်းရင်းပဲဖြစ်ပါတယ်။လူပါလနံစစ်ဘုံကြုံများကတော့လေပင်ညှက်ခံနေရတာကိုပဲညှက်နေသူအားကြောက်ပြီးလားလို့မင်းနေကြတယ်လို့မျိုးကို၎င်းတို့နှစ်ကြိမ်တိုင်တိုင်တွဲส่งခဲ့ပြီးဖြစ်တဲ့ညီနောင်မမိတ်ဖွဲ့များနဲ့နှီးဆက်တဲ့သတင်းရက်ကွက်များအပြောအရာသိရပါတယ်။၎င်းတို့ထက်ပိုပြီးစိုးဝတဲ့သူများကယခုထိစစ်တပ်နဲ့ရင်ကြားအလွန်ဆေးကျင်နေကြတဲ့နိုင်ငံရေးတော်ဝါများပင်ဖြစ်ပါတယ်။၎င်းတို့ရည်ရွယ်ချက်အောင်မြင်သွားရင်ရလာမယ့်အခွင့်အရေးများကမစားရဝါကမန်းပင်ဖြစ်လာမှာမဟုတ်ပါလား။လေးကွာမှသည်ဒရုန်းများစီတို့လက်ရှိအနေထားနိုင်ငံတကာရဲ့သဘောထားကိုပြောင်းလဲသွားနိုင်သည့်ထိမရောက်သေးတော့လေ။လေးကွာကိုကင်ဆယ်ပြီးတော်လန်လာတဲ့လူငယ်များဖို့ကအောင်မြင်တော့မှာကိုတိလာပြီးအားတက်နေကြပြီဖြစ်တယ်လို့အဆိုပါခေါင်းစဉ်အောက်မှာအေယာဝရီမှရေးသားလာခဲ့ပါတယ်။မြို့ရွာတွေမှာငင်းချမ်းစွာဆန္ဒပြတာကိုပင်လက်နက်ကြီးများတုံးပြီးလူမဆန်စွာလှုပ်လာနေကြတာကိုမိတို့မှလက်ပိုက်ကြီးမနေနိုင်ကြတော့တဲ့တိုင်းရင်းသားညီနောင်တွေဟာမြန်မာတို့အားခေါ်ယူလေ့ကျင့်သင်တန်းပေးပြီးလက်နက်တပ်စင်အကူအညီပေးလာခဲ့ပါတယ်။ထို့သောပြည်သူ့ကာကွယ်ရေးတပ်များအရှိုးရှိုးပေါ်ပေါက်လာခြင်းရဲ့အဓိကတရားခံကစစ်တပ်ရဲ့နိုင်ကျင့်ဗိုလ်ကြားလိုတဲ့လုပ်ရည်များကြောင့်ပဲဖြစ်ပါတယ်။၎င်းတို့ဘက်ကပြည်သူများပေါ်လနဲ့အာကိုနဲ့နိုင်ကျင့်ဗိုလ်ချနိုင်ရင်ရနိုင်တယ်လို့အစိုးရကရှိထားပြီးသားလည်းဖြစ်ပါတယ်။သို့တော့ဒီတစ်ချိန်မှာတော့27ရာစုဘွားလူငယ်မျိုးဆက်ကျန်းစည်းများကခေါင်းငုံမခံနိုင်ကြတော့ပါ။၎င်းတို့လူမန်းသီးစအရွယ်ကလေးကရရှိလာတဲ့လွတ်လပ်ခွင့်များကိုလူယူပြီးအမောင်ခေတ်ကိုပြန်ပို့ရန်စစ်ကောင်းဆောင်များရဲ့မိုင်မဲလာစွာသောလုပ်ရည်တွေကိုလေးကွာကင်ပြီးတော့ပင်တွန်းလန့်လာကြတဲ့အထိမခံမရနိုင်ဖြစ်လာကြပါတယ်။မင်းအောင်နိုင်တဲ့အပေါင်းပါတွေကတော့၎င်းတို့အာဏာသိမ်းမှုများအားစန့်ကျင်တွန်းလန့်နေမှုတွေဟာအလုံးစုံတစ်နှစ်ပဲခံလိုက်မယ်တူးလိုလိုပြိုကွဲပြီးပုံမှန်အနေထရောက်သွားလိမ့်မယ်လို့ယုံကြည်နေကြောင်းယခုကသူ့ရဲ့လက်ယုံတစုဖြစ်လာတဲ့ဇော်မဲထွန်းကသတင်းတောက်တူအားအလွတ်တဘောပြောဆိုခဲ့တယ်လို့အေယာရီမှာရေးသားထားပါတယ်လေးကွာနဲ့စကားတဲ့လက်ရှိဒေါ်လန်ကြီးဟာနိုင်ငံတကာအကူအညီထောက်ပံ့တပြားတစ်ချက်မှမပါပဲပြည်ရင်းပြည်ပရှိမြန်မာတိုင်းရင်းသားတို့ရဲ့တခဲနဲ့ထောက်ခံမှုချွေးနှဲစာများနဲ့ထဲဝင်လှူဒန်းမှုတွေကြောင်းခင်မီဒရုန်းများတုံးနိုင်လာတဲ့အထိအောင်မြင်မှုများရလာခဲ့ဒီကလွန်စွာဂုဏ်ယူဖို့ကောင်းလာပါတယ်နလာတာကြာမြင့်ပြီဖြစ်တော့လေလက်လွတ်လိုက်ရတဲ့မြို့များအသာထားပြီးအောင်စကန်းတစ်ခုတလေမှပင်ပြန်သိမ်းနိုင်စွာမရှိတဲ့စစ်ကောင်းဆောင်ရဲ့စီမံခန့်ခွဲမှုအောင်မစစ်ကောင်းစီတပ်သားတွေဟာနေစင်နဲ့မြအသက်ပေးလူနေကြရပြီးစင်ချင်နိုင်စွာရှိသူတွေကတော့အလံပြူထောင်ကုန်ကြပါတယ်၎င်းဟာစစ်ကောင်းစီဖို့နေစင်နဲ့မြကျင်းတဲ့ကျင်းလာနေတဲ့နေမြေများကိုစီမံခန့်ခွဲနေရသည့်အနေထားလို့သာပြော၍ရလာပြီဖြစ်ပါတယ်မင်းအောင်နိုင်တဲ့စစ်ကောင်းဆောင်တွေဟာရထားတဲ့အနေထားကိုမတင်တဲ့မနာလိုလောဘစိတ်နဲ့ပြည်သူများရွေးချယ်တင်မြောက်ထားတဲ့ခေါင်းဆောင်များကိုဖမ်းဆီးပြီးပြည်သူများပေါ်စစ်ကြေညာကစစ်ပွဲစတင်လာခဲ့ရမှာယခုလိုအရှုံးနဲ့ရင်ဆိုင်လာရခြင်းပင်ဖြစ်ပါတယ်။ထို့သောသောလူမျိုးများကနေပြည်တော်ရှိဘန်ကာများထဲမှာကြကုတ်ကြကဲခုခံနေကြမှာတော့မဟုတ်ပါ။အ ਨੇ စုံမန္တလေးလောက်ကြပြီဆိုတာနဲ့အထုပ်ပိုက်ပြီးမိသားစုလိုက်လေရင်ပေါ်တက်ပြေးကြတော့မှသာဖြစ်ပါတယ်။သို့တော်ဒီနေထားထီမရောက်မီထီကတော့ငယ်သားများကိုအသေးခံမဆုပ်တန်းတိုက်ခိုင်းလို့ရသမျှတိုက်ခိုက်နေခိုင်းအောင်မှသာဖြစ်တာကိုသဘောပေါက်နားလည်ကြဖို့အရေးကြီးပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။